ိုင်းမရင်မဟာဝိဇယနန်ကုံဟာသူ့ရဲ့လုံခြုံရေးကိစ္စအဝါဝါကိုတာဝန်ယူရတဲ့တပ်တော်ဆောင်တပ်ဖွဲ့ရဲ့ဒုတိယကောင်ဆောင်အမျိုးသမီးကိုထိမ်းမြားလက်ထပ်ခဲ့ပြီးကျင်းရတော်မူပြားအဖြစ်တင်မြှောက်ကြောင်းကြေညာခဲ့တယ်လို့သိရပါဗျ။အဲ့ဒီကြေညာချက်ကိုတော့ရာရဲ့ကိစ္စကနေထုတ်ပြန်ခဲ့တာဖြစ်ပြီးမေလ၄ရက်နေ့ကနေ6ရက်နေ့အထိပြုလုပ်သွားမယ်တပ်တော်66နှစ်အရွယ်ထိုင်းပြည်ရဲ့မြေမြရဲ့တရားဝင်နန်းတပ်ပွဲမတိုင်မီရပ်ပိုင်းအလို့မှာတပ်တော်ဆောင်တပ်ဖွဲ့ရဲ့ဗိုလ်ချုပ်ကြီးသူတိထားနဲ့ထိမ်းမြားလက်ထပ်ခဲ့တာဖြစ်ပါတယ်တဒမမြောင်ရာမဘယင်လိုလဲလူသိများတဲ့ဘယင်မဟာဝိဇယလောင်ကောင်ဟာ2016ခုနှစ်အော်တိုဘာလမှာဖခင်ဘယင်ကြီးဘူမိဘောအတူရာတန်နှဲ့ရွာဆန်ပြီးကတည်းကထိနှဲ့အရာရာကိုဆက်ခံခဲ့သူလဲဖြစ်ပါတယ်ဘယင်မဟာဝိဇယလောင်ကောင်ဟာ Thai Airways လေးချောင်းလိုင်းရဲ့လေယာဉ်မဟောင်းတဦးဖြစ်သူအသက်40အရွယ်သူတိထားကိုသူ့ရဲ့ကိုယ်ရန်တော်တပ်မှဒုတိယတပ်မှုအဖြစ်2014ခုနှစ်ကခန့်အပ်ခဲ့တာဖြစ်ပါတယ်တော်ဝင်မိသားစုစောင့်ကြည့်လေ့လာသူတွေနဲ့ပြည်ပမီဒီယာတွေက၎င်းတို့နှစ်ဦးရဲ့ချစ်ကြိုးသွယ်မှုကိုဆက်ဆက်ဖော်ပြခဲ့ပေမဲ့လည်းဘယင်နန်းတော်ကတော့သူတို့နှစ်ဦးရဲ့ပတ်သက်မှုကိုအရင်ကအတိပြုခဲ့ခြင်းမရှိပါဘူးမေလ၁ရက်နေ့ကပြုလုပ်ခဲ့တဲ့ထိုင်းဘယင်ရဲ့လက်ထပ်မင်္ဂလာအခမ်းအနားကိုပြည်ရင်းရုပ်တံအားလုံးကနေထုတ်လွှင့်ပြသခဲ့ပြီးအဲ့ဒီမင်္ဂလာအခမ်းအနားကိုတော့ဝင်ကြီးချုပ်ပရာယုတ်ချန်ဦးချနဲ့တော်ဝင်မိသားစုတွေအကြံပေးပုဂ္ဂိုလ်တွေလည်းတက်ရောက်ခဲ့ပါတယ်ထိုင်းဘယင်မဟာဝိဇယလန်ကိုဟာအရင်က၃ချိန်ထိမ်းမြားလက်ထပ်ခဲ့ကကွာရှင်းပြတ်ဆဲခဲ့ပြီးတာသမီ9ဦးထွန်းကားခဲ့တယ်လို့သိရပါဗျ။